ခံစားလားဆိုတော့လူပဲကွယ်ဟိုဟိုခံစားတတ်တဲ့စိတ်ရှိတဲ့အတွက်ဟိုတစ်ခါလေတော့စိတ်မကောင်းနေဖြစ်တာတွေပါတယ်တော့ဖြစ်တာပေါ့နော်ဒါပေမဲ့အမှန်တရားဆိုတာအချိန်တိုင်းမှာရှိရလေအဲဟိုဘယ်လိုပြောမလဲကိုလုတ်တဲ့အလုပ်ပေါ်မှာဟိုတစ်ခါတလေလူပဲအမားရှိကောင်းရှိတယ်မယ်အဲကိုကအမှန်ဆိုပြီးစေတနာနဲ့လှုပ်လှက်ပြီးမှတစ်ဖက်ကအမြင်မှာအမှားဆိုတာဖြစ်ကောင်းဖြစ်မယ်ဟိုလက်ကိုကြည့်တဲ့အချိန်မှာတော့လက်ဖုံးမိုးနဲ့လက်ဖုံးကမြင်ရတဲ့ဟိုဘက်ဒီဘက်စိုက်ချင်းအတူတာမှမဟုတ်တာဆိုတော့ဒီလိုပဲဒါကိုဝေကျွေးရှိလို့ဒီလိုမျိုးဖြစ်တယ်ကို့စေတနာတွေအဲတလွဲဖြစ်သွားရတယ်ဆိုတဲ့အတွက်လည်းအဲစိတ်မကောင်းဘူးဒါပေမဲ့လည်းဘာမှဒီပုံမှာပြောစရာတော့မရှိဘူးနောက်မဖြစ်ဖို့သင်ခန်းစာပေါ့နော်အဲ့လိုမျိုးလေးပဲယူဖို့ပဲရှိပါတယ်အဲအဲ့တော့လူမျိုးမျိုးစိတ်ထွေထွေဆိုတော့အဲ့ပုံမှာတော့ဘာမှပြောတတ်ပါဘူးအစကတည်းကဘုံမီတို့တည်းကဟိုလမ်းမမှန်မှလျှောက်ခဲ့ရလေဘယ်လမ်းဖြစ်ဖြစ်ကိုယ့်ကိုလျှောက်ခဲ့တယ်မှားတာရှင်ခလုတ်တိုက်လဲကြတာရှင်ကိုယ့်ကိုပြန်ယုံထားခဲ့တဲ့သူတွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာတော့ကိုယ်လမ်းလျှောက်တယ်မလျှောက်ဘူးဆိုတဲ့ပုံမှာပြောစရာမရှိဘူးဒါပေမဲ့အမြဲတမ်းကိုယ့်ကိုပြန်မေးတယ်ငါကောင်းတာလုပ်တာတေချာလားကောင်းတာလုပ်တာတေချာလားဆိုလို့မေးလိုက်လို့ရှင်ကိုယ့်ကိုတော့ဒီနေ့ဒီချိန်ပြန်အမြဲတမ်းလိပ်ပြတန့်နေပါတယ်ရှင်အာဘယ်သူကသဘောကျမှာလဲပေါ့နော်လူတိုင်းမှားတတ်ပါတယ်သူတို့ဟိုပြောတဲ့သူတွေမှာလဲသူတို့တစ်ချိန်တစ်ခါမှားဘူးတဲ့အမားတွေသူတို့ကိုယ်တိုင်းသိတာလည်းရှိသေးတယ်မသိတာလည်းရှိကောင်းရှိမယ်ပေါ့နော်ဆိုတော့အာအမားဆိုတာလူတိုင်းမှားတတ်ကြတာပါစေတနာတွေလူတိုင်းနဲ့မထိုက်တန်ဘူးတဲ့အမောင်လေးပြောတဲ့စကားပါနော်ဆိုတော့အဲ့ဒီစကားကအမှန်ကောင်းလဲမှန်လိမ့်မယ်ဒါပေမဲ့ကိုယ့်ဘက်ကစေတနာထားပြလိုက်တော့ကိုယ့်ဘက်ကစိတ်တန့်တယ်လေအဲ့ပုံမှာငါစေတနာကိုဟိုဟိုဘာတွေပြန်ဘာမှပြန်လုပ်မပေးဘူးနောက်ထပ်အမလေးဒီတစ်ခါပဲရမယ်နောက်ထပ်စေတနာမထားနိုင်ဘူးဆိုတော့စိတ်အမှမရှိဘူးဘာလို့လဲဆိုတော့ကိုယ့်စိတ်တည်တာကိုယ်ပိုင်တဲ့အရာကိုယ့်စိတ်တည်တာကိုယ့်ရဲ့ကောင်းခြင်းဆိုးခြင်းကိုဖြစ်စေတာလေဆိုတော့ကိုယ့်စိတ်ဘက်ကတော့အများအန်ဘယ်လုပ်ကိုပဲလုပ်လို့စေတနာပါပါနဲ့ပဲလုပ်ပါတယ်အမအဲ့လိုဟိုအမှတ်ကြီးတဲ့အထဲမှာဆိုတော့ဟိုအမှတ်ကြီးတယ်မကြီးဘူးဆိုတာဖြစ်တဲ့ကိစ္စပေါ်မှာမဟုတ်တူရောနော်တချို့တငယ်ချင်းတွေဈာထဲမှာဆိုအမအမှတ်မကြီးဘူးတခါတခါဒီတငယ်ချင်းကကိုယ့်ကိုဒီလိုစော်ထည့်လိုက်ပြန်ပြီတိတိနဲ့ခံလာပြန်ပြီဟောတော်ပြီတော်ပြီသူငါ့ကိုလှုပ်တယ်ဒါပေမဲ့အဲ့တငယ်ချင်းဒုက္ခရောက်ပြီးအမမနေနိုင်ဘူးတော့ကူညီတော့မယ်ခုထိအဲ့တော့အမှတ်မရှိတဲ့အထဲမှာပါတယ်တချို့မှတ်တယ်ဆိုတဲ့ကိစ္စတွေကအမှတ်ကြီးတယ်ဆိုတာဘာအမှတ်ကြီးလဲဆိုတော့ဒီကိစ္စဒီကိုလှုပ်လိုက်တဲ့ကိစ္စဒီကိုယ့်ဘက်ကအကောင်းမယ်တခြားဘက်ကအဆိုးဖြစ်သွားတဲ့အတွက်โอเคဒီကိစ္စဒီငါဆင်ခြင်ရမယ့်ကိစ္စဒါလူတိုင်းမှာအမြင်မျိုးမျိုးရှိရတဲ့အတွက်ဒါငါဆင်ခြင်ရမယ့်ကိစ္စဖြစ်သွားပြီဆိုတဲ့အခါအဲ့လိုကိစ္စမျိုးတော့ပုံမြင်မှတ်ကြီးရဲ့နောက်တစ်ခါမဖြစ်အောင်သတိနဲ့နေရဟုတ်တချို့တွေကပေါ့နော်တို့ဒီအချိန်နေကာလတစ်ခုလေးမှာဖြစ်သွားရရှိရဲ့တချို့ဟိုအထင်မြင်ဆောင်ပြီးတော့အထင်မြင်လေးလွဲခဲ့အကိစ္စလေးလည်းရှိရဲ့ဒါတွေကလည်းအဲတနေ့တော့နားလည်သွားမှာပါပေါ့နော်ဆိုတော့ပုံမြင်ဒီနေ့ဒီချိန်ချစ်ခင်အားပေးနေပြည့်တက်တဲ့အားလုံးတယောက်ချင်းစီနဲ့ကျေးဇူးတင်ပါတယ်လို့အမြဲတမ်းဘုရားမှာဂီတနဲ့ငြိမ်းချမ်းပါစေ